လာပါ ARB Times Sport Channel ကနေပြန်လည်ကြိုဆိုလိုက်ပါရယ်အာဂျင်တီးနားတင်တဲ့အတူကမ္ဘာပလားရယူခဲ့ပြီးနောက်မက်ဆီနဲ့ရိုနယ်ဒိုမှာဘသူကပိုကောင်းတယ်လဲဆိုတဲ့မိကွန်းကအငင်းပွားစရာမရှိဘဲပြီးဆုံးသွားပြီဆိုပြီး FIFA က Twitter မှာတင်ထားခဲ့ပါရယ်ဒီ post ကိုနောက်ပိုင်းမှာတော့ပြန်ဖြတ်သွားခဲ့ပေမဲ့ကမ္ဘာပလားရဲ့ sponsor ပတ်ဝိုက်စာကတော့ဒီစာသားကိုကူးယူပြီးတော့ပြန်တင်ထားခဲ့ပါရယ်ရိုနယ်ဒိုနဲ့မက်ဆီတို့ဟာကမ္ဘာဘောလုံးလောကရဲ့ဆယ်စုနှစ်နှစ်ခုစာလောက်ကိုလမ်းမထားနိုင်ခဲ့တဲ့ကစားသမားတွေလည်းဖြစ်ပါရယ်ဒါပေမဲ့ငေါနုဆန်နဲ့ကဘာပလာမတိုင်မီအထိသူတို့နှစ်ဦးမှာဘသူကကုတ်လဲဆိုတာကိုအမြဲတမ်းညှင်းခုန်နေကြရပါတယ်။အခုကဘာပလာကတော့မာစီကရယူနိုင်ခဲ့ပြီးဝန်တာကတော့ကြာရှုံးခဲ့ရပါတယ်။ကဘာသမားနှစ်ယောက်စလုံးဟာနိုင်ငံအသင်းနဲ့တူအဓိကပလာတွေရယူနိုင်ခဲ့ပေမဲ့နှစ်ယောက်စလုံးဟာဒီမတိုင်ခင်အထိတော့ကဘာပလာကိုရယူထားခြင်းမရှိသေးပါဘူး။ဒါပေမဲ့မက်ဆီကတော့ယခုနှစ်2020နှစ်မှာအာဂျင်တီးနားအသင်းရဲ့တတိယမြောက်ကဘာပလာကိုရယူပေးနိုင်ခဲ့ပါပြီ။ဒီကဘာသမားနီယာကိုကဘာပလာနဲ့ဆုံးဖြတ်လိုက်သလိုဖြစ်နေပေမဲ့ကင်ကန်န်ချက်လက်တင်နဲ့လည်းနှိုင်းရှင်ပေးကြပါရီ။ပိုင်ဆိုင်မှုအပြင်လည်းမက်ဆီကတာလွန်ပြီးတော့တရားဝင်ထုတ်ပြန်ချက်တွေအရမက်ဆီဟာ2022ခုနှစ်မှာအသက်တော်ငွေတန်130ရှိနေပြီးတော့ရိုနယ်ဒိုကတော့135တန်သာရှိပါရီ။ဂလတ်တင်နဲ့အောင်မြင်မှုမှာမက်ဆီကလာလီဂါဖလား10ကြိမ်၊စပိန်ဘီယံဖလား9ကြိမ်၊စူပါဖလား3ကြိမ်၊ကလပ်ကဘာဖလား3ကြိမ်၊ချန်ပီယံလိ4ကြိမ်ရယူထားနိုင်ပါရီ။မက်ဆီဟာ PSG တင်နဲ့လည်းလီဂူအမတ်ပေးဖလား၊လီဖလားနဲ့ပြည်သစ်စူပါဖလားတွေကိုလည်းရယူထားပါရီ။ရိုနယ်ဒိုကတော့မတူညီတဲ့မပေးလီ3ခုမှာဖလား9ကြိမ်ရယူထားနိုင်ပါတယ်။ရိုနယ်ဒိုကတမိုင်းတခြားပရီးမီးယားလီဂ်၊ဆီရီအေနဲ့လာလီဂါဖလား3မျိုးစလုံးကိုရယူထားနိုင်ခဲ့တဲ့ပထမဆုံးကစားသမားလည်းဖြစ်ပါတယ်။ဒါပြင်ချန်ပီယံလိ5ကြိမ်၊စူပါဖလား3ကြိမ်၊အဖေဖလားနဲ့အင်္ဂလန်လိဖလားတို့ကိုလည်းရယူထားနိုင်ပါတယ်။မက်ဆီကတော့ဥရောပရှင်ပနက်စုကို6ကြိမ်ရယူထားနိုင်ပြီးရိုနယ်ဒိုကတော့4ကြိမ်သာရရှိထားပါတယ်။နိုင်ငံသစ်စင်မှာရိုနယ်ဒိုက2016ခုနှစ်မှာပေါ်တူဂီစင်းနဲ့တူယူနိုဖလားကိုရယူထားခဲ့ပါတယ်။အဲဒါကမက်ဆီဟာနိုင်ငံအသင်းအတွက်အရေးကြီးတဲ့ဆူပလာတစ်ခုမှကိုမရယူနိုင်ခဲ့ပါဘူး။ဒါ့အပြင်ရိုနယ်ဒိုဟာ2019ခုနှစ်မှာလည်းနရှင်းလီဂ်ဖလားကိုရယူနိုင်ခဲ့တာကြောင့်မလို့သူ့ရဲ့ပရိသတ်တွေကလည်းဂိုးစစ်ဟာရိုနယ်ဒိုသာဖြစ်တယ်ဆိုပြီးတော့သတ်မှတ်ခဲ့ကြပါရီ။2021ခုနှစ်ရောက်မှကူပါအမေရိကဖလားကိုရယူနိုင်ခဲ့တာပါ။ဒီဖလားအာဂျင်တီးနားအသင်းအတွက်ပထမဆုံးဖလားလေးဖြစ်လာခဲ့ပြီးဝေဖန်သူတွေကလည်းနှုတ်ဆက်စေခဲ့ပါရီ။တစ်ဆက်တည်းမှာပဲမက်ဆီဟာအာဂျင်တီးနားအသင်းနဲ့အတူပဲအီတလီအသင်းကိုနိုင်ယူပြီးတော့ဖိုင်နယ်လစ်စီမာဖလားကိုလည်းထပ်မံရယူနိုင်ခဲ့ပါရီ။ယခု2022ခုနှစ်မှာတော့မက်ဆီဟာကမ္ဘာဖလားကိုပါရယူပေးနိုင်ခဲ့ပြီးဆန်ချိန်ကြောင်းစာကူလည်းထပ်မံရယူနိုင်ခဲ့ပါရီ။မက်ဆီဟာကမ္ဘာပလား9ကြိမ်ကစားခဲ့ရမှာအကောင်းဆုံးကစားသမားစုကို9ကြိမ်ထိရယူနိုင်ခဲ့တဲ့ပထမဆုံးကစားသမားလည်းဖြစ်ပါရီ။2014နဲ့2022ခုနှစ်တို့မှာပြိုင်ပွဲရဲ့အကောင်းဆုံးကစားသမားစုဖြစ်တဲ့ရှီပေါ်လုံးစုကိုလည်းရယူနိုင်ခဲ့ပါရီ။ဒါကြောင့်ဒီစုကိုပထမဆုံး9ကြိမ်ထိရရှိထားတဲ့ကစားသမားလည်းဖြစ်လာခဲ့ပါရီ။ရိုနယ်ဒိုအတွက်ကတော့ဒီကမ္ဘာပလားဟာနောက်ဆုံးကမ္ဘာပလားဖြစ်လာနိုင်လို့ဒီစံချိန်တွေကိုလိုက်မေ့ဖို့ကတော့တိတ်မလွယ်ကူပါဘူး။ဒူးချင်းအောင်မြင်မှုတွေရလေမက်ဆီဟာဘလွန်နီယား9ကြိမ်ရယူထားနိုင်ပြီးရိုနယ်ဒိုကတော့9ကြိမ်သာရယူနိုင်ခဲ့ပါရီ။မက်ဆီဟာသူ့ရဲ့ကစားသမားဘဝတက်တန်းတစ်လျှောက်ကလပ်အသင်းနဲ့နိုင်ငံအသင်းတွေမှာစုစုပေါင်း1003ပွဲကစားထားပြီးသင်္ဂိုးအနေနဲ့ကတော့993ကိုသွင်းယူထားပါရီ။ဂိုးဖန်တီးမှုမှာလည်းအချိန်ပေါင်း350ထိကိုပြည့်လုပ်ထားနိုင်ပါရီ။ရိုနယ်ဒိုကတော့စုစုပေါင်း1145ပွဲကစားထားပြီးသင်္ဂိုးအနေနဲ့ကတော့619ကိုသွင်းယူထားပါရီ။ဂိုးဖန်တီးမှုအနေနဲ့ကတော့234ချိန်ထိပြည့်လုပ်ထားပါရီ။ဒါ့အပြင်မက်ဆီဟာ2022နှစ်တနည်းအတွင်းပြိုင်ပွဲစုံ69ထိသွင်းယူနိုင်ခဲ့ပြီးတော့ဂရင်းနစ်မတန်းမှာဝင်ထားခဲ့ပါရီ။ဒါကြောင့်ဘောလုံးရုပ်ဝန်းကတော့မက်ဆီဟာရနိုင်တယ်လို့စုပလာအလုံးကိုရရှိထားပြီးဖြစ်လို့ဂိုးတူဦးဖြစ်တဲ့ဆိုပြီးတော့ပြောဆိုနေကြပါရီ။ဒါကြောင့်မက်ဆီရဲ့စံချိန်ကိုရိုနယ်ဒိုလိုက်မိနိုင်မှာမလားဆိုတဲ့မေးခွန်းလေးရှိနေပေမဲ့အသက်38နှစ်အရွယ်အထိမနာတိုအခုလိုရည်တည်နိုင်တာကိုလည်းလုံးဝမေ့ထားလို့မရသေးပါဘူး။ဟုတ်ကဲ့ပါကြည့်ရှုပေးခဲ့ကြတဲ့ပရိသတ်တယောက်ချင်းစီတိုင်းကိုကျေးဇူးတင်ကြံပြောကြရင်ကျွန်တော်တို့ရဲ့ ARD Times Sport YouTube Channel လေးကိုလည်း Subscribe လုပ်ပေးသားဖို့တောင်းဆိုချင်ပါသေးတယ်။ကျေးဇူးတင်ပါတယ်။